ချစ်တို့ရေနေ့လယ်စာလေးကိုဘာနဲ့စားမလဲဆိုတော့လူနဲ့လည်းကြမ်းမိုက်နဲ့ညွတ်တယ်အကုန်လည်းတဲ့တယ်အိမ်မှာပဲကိပါပြုတ်လေးနဲ့စက်သွန်စိမ့်လေးရယ်ပဲကိပါပြုတ်လေးရယ်စက်သွန်စိမ့်လေးရယ်ငရုတ်သီးမုတ်လေးရယ်စားလေးနဲ့အချုံးနဲ့ထည့်ပြီးတော့တုပ်စားပါတယ်ချစ်တို့ရေနေ့လယ်စာလေးပေါ့နော်စားကြပါအောင်ချစ်တို့ရေမာလေးစားပါမယ်ချစ်တို့ရေသမင်းပြူလေးနဲ့ပဲပြတော့တုပ်လေးနဲ့ရန်စားကောင်းတယ်စားကောင်းတဲ့စားစာလေးကတော့ကျမကြီးနေလဲညညွတ်ပါတယ်ချစ်တို့ရေပဲပြပဲသူစားခြင်းအပြင်လူပါအကုန်လုံးကျမကြီးနဲ့အကုန်ညညွတ်ပါတယ်ရန်စားတဲ့တပတ်ကိုနဲလာတော့စားတဲ့ပဲပြရုပ်တုပ်လေးပါစားကြပါအောင်ချစ်တို့ရေကျမ်းမာခြင်းဒီလက်တပါပါချစ်တို့ရေကျမ်းမာရေးကွေးဆိုင်ကြပါနော်စားသားကိုလည်းစင်ကြီးမိစားလို့ရပါတယ်အားရှိတယ်အားလည်းအားရှိတယ်စားသားကိုဈေးလေးတတာတယ်ပေါ့ကိုစားလို့ရပါတယ်မာလေးပိတ်ပြပြကလပ်ကလေးနဲ့ဒီလိုသမင်းစားမယ်ချစ်တို့ရေစားကြပါအောင်စိတ်စိတ်နဲ့ရန်ကောင်းတယ်ပဲတော့စားကြပါအောင်ချစ်တို့ရေဒီမှာလူသားရရဟာလေးပါရန်ကောင်းတယ်ဟုတ်ကြဒီမှာကျွန်တော်စားကောင်းရန်ကောင်းစားတော့ရန်ကောင်းရန်ပဲတော့ရန်ကောင်းဘာရန်တိုက်ဘာစားရပဲတော့ရန်ကောင်းတယ်ကျမညစ်ပါတယ်သူတွေစားကြပါဦး